ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ချန်နယ်ဘီကနေပြန်လည်လို့ကြိုဆိုလိုက်ပါရယ်။ပရိသတ်ကြီးတယောက်ဆောင်မိမိကိုကိုကတော့ဇလန်းကူတွဲပေါင်းများစွာတယောက်ဆောင်မိပရိသတ်တွေရဲ့အပေးမှုကိုရရှိခဲ့သူတယောက်ပဲဖြစ်ပါရယ်။မိမိကိုကိုဟာအခုဆိုရင်တော့ရှုပ်ရှင်စကားကြီးတွေပါတယောက်ဆောင်နေပြီဖြစ်ပြီးတော့ကိုဝိုင်းစီးပွားရေးလုပ်ငန်းအဖြစ် ကိုကိုနေအန်ဘျူတီပါကိုဖွင့်လှစ်ထားတာပဲဖြစ်ပါတယ်။မိမိကိုကိုရဲ့ကိုကိုနေရဲ့ဘျူတီပါကိုတော့အမှုပညာရှင်တွေများစွာကဝန်းရံပေးကြတာပဲဖြစ်ပါတယ်။ဒီတစ်ခါမှလည်းမိမိကိုကိုကသူ့ရဲ့ဆိုင်ကိုလာရောက်အားပေးပြီးတော့ခြေတက်လက်သေးတွေအလှလာပြင်းနဲ့တငယ်ချင်းအောင်ရဲ့ကျန်းတဲ့ဓာတ်ပုံလေးတွေကိုမျှဝေလာပါတယ်။မိမိကိုကိုနဲ့အောင်ရဲ့ကျန်းကတော့ပြားရည်အိုင်စနန်းတွဲမှာ ကိုတင်ဖေနဲ့မြိုင်းဆိုတဲ့စက်ကောင်တွေနဲ့အတူတူတယောက်ဆောင်ရင်ပရိသတ်တွေရဲ့အပေးမှုကိုအသေးသေးရရှိပိုင်ဆိုင်ခဲ့ကြတဲ့တယောက်ဆောင်တွေပဲဖြစ်ပါတယ်နော်။မိမိကိုကိုဆိုတာနဲ့မြန်မာနိုင်ငံမှာမတိတဲ့လူရှိမယ်လို့မထင်ပါဘူးနော်။ဇေဆုနဲ့နှစ်ခုတန်ရောက်လို့အောင်မြင်ကြကြခဲ့သူဖြစ်ပြီးတော့အခုချိန်ထိလည်းမိမိကိုကိုရဲ့ဆန်းကကြမသွားဘဲနဲ့အောင်မြင်နေဆဲပဲဖြစ်ပါတယ်
င်ညာရှင်တွေထဲမှာတယောက်အပါဝင်ပဲဖြစ်ပါတယ်နော်မေဘီကိုကိုဟာပျော့ပျော့နေတဲ့တဲ့သူဖြစ်ပြီးတော့သူ့ငယ်ချင်းတွေသူ့အနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်မေဘီကိုကိုဟာကြားရဆက်ရုပ်ဇက်ကောင်တိုင်းကိုလည်းပြည်ပြင်းအောင်တရုပ်ဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါတယ်မေမီကိုကိုဟာအလူအတန်းတွေကိုလည်းရှက်ရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုံးကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒန်းလေးရှိပါတယ်။ပရိသတ်တွေကိုအယမ်းချစ်တဲ့မေမီကိုကိုဟာမကြာခဏဆိုသလိုပုံအသလေးတွေတင်မရနဲ့လိုင်းလွင်နာတွေကိုလည်းပြုလုပ်နေရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲမေမီကိုကိုဟာတက်ကြီးအဖွားတူကိုပတ်စံတွေနဲ့စားစရာတွေတွားလှူခဲ့တာကိုပရိသတ်ကြီးဝမ်းသာကြည်နူးစေဖို့အတွက်သူရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်။ပရိသတ်တွေရလေအဲ့ဒီလုံရလေကိုတဆင့်ပြန်လဲ share ကြပြီးတော့မေမီကိုကိုလည်းလူအများကြီးရဲ့ချစ်ခင်မှုတွေကိုပုံမုံရရှိလာခဲ့ပါတယ်။Channel B ပရိသတ်ကြီးအတွက်တတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါရယ်အနုပညာတတင်းလေးတွေကိုပေါပေါပါပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်